မင်္ဂလာပါရှင်။ဩဂတ်စ်လ28ရက်ဗုဒ္ဓဘူးနေ့ရက်တိမတ်ဖွယ်ရာသတင်းကဘာကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်။ဥစွာတင်ဆက်ပေးမှာကတော့ရုရှားကယူကရိန်းအားလေကြောင်းမှပြင်းထန်စွာတိုက်ခိုက်တဲ့သတင်းဖြစ်ပါတယ်။ရုရှားနိုင်ငံဟာတနင်္လာနေ့နံနက်ခင်းချိန်တွင်ယူကရိန်းသို့ဒုံးကျည်အစင်း100ကျော်နှင့်တိုက်ခိုက်ရေးဒရုန်းအစင်း100ခန့်ဆီလုတိုက်ခိုက်ခဲ့ရာလူအများသေဆုံးပြီးနိုင်ငံတော်စွန့်ရင်ဆိုင်ရာအဆောက်အအုံများလည်းထိခိုက်ပျက်စီးခဲ့ကြောင်းယူကရိန်းတာဝန်ရှိသူများကပြောပါတယ်။ရုရှား၏အတိုင်းအတာပြီးဆစ်စင်ရေးပြုလုပ်ခဲ့တဲ့နှစ်နှစ်ခွဲခန့်အတွင်းယခုတိုက်ခိုက်မှုဟာလွန်စွာပြင်းထန်တဲ့တိုက်ခိုက်မှုဖြစ်ကာအနည်းဆုံးဒေသ10ခုရှိလက်စစ်တအားသူမဟုတ်အခြားသောအရေးပါတဲ့အခြေခံဆောက်အုံများအပါအဝင်နေရာအများပြားတွင်လက်စစ်တအားပြတ်တောက်မှုနှင့်ရေပေးဝင်မှုများပြတ်တောက်ခဲ့ကြောင်းယူကရိန်းတာဝန်ရှိသူများကပြောကြားခဲ့တယ်လို့သတင်းများကဖော်ပြထားပါတယ်ရှင်။ဆက်လက်တင်ဆက်မယ့်သတင်းကတော့ဂျာမနီကမြောက်ကြောက်ကောက်ွယ်ဆေးအလုံးတစ်သိန်းအာဖရိကကိုလှူရမ်းမယ်ဆိုတဲ့သတင်းဖြစ်ပါတယ်။ဂျာမနီဟာအာဖရိကတိုက်တွင်မြောက်ကြောက်ရောဂါဖြစ်ပွားမှုကိုအချိန်တိုအတွင်းထင်ရှားနိုင်ရန်နဲ့ထိခိုက်ခံစားရတဲ့နိုင်ငံများကိုကူညီထောက်ပံ့ပေးရန်အတွက်၎င်းရဲ့စစ်ဘက်ဆိုင်ရာစီးရင်များမှမြောက်ကြောက်ကောက်ွယ်ဆေးတစ်သိန်းကိုလှူရမ်းတော်မှာဖြစ်ကြောင်းအစိုးရပြောရေးဆိုခွင့်ရှိသူကပြောကြားခဲ့တယ်လို့သိရပါတယ်။ဂျာမနီအစိုးရကမြောက်ကြောက်ကိုတိုက်ဖျက်ရန်အမျိုးမျိုးသောနည်းလမ်းများဖြင့်လိုအပ်သောငွေကြေးအရင်းအမြစ်များကိုကမ္ဘာ့ကျန်းမာရေးအဖွဲ့သို့ထောက်ပံ့ပေးမယ်အပြင် GAVI ကာကွယ်ဆေးမဟာမိတ်မှတဆင့်လည်းအာဖရိကရှိ၎င်းရဲ့မဟာမိတ်များကိုပံ့ပိုးပေးသွားမှာဖြစ်ကြောင်းလည်းပြောရေးဆိုခွင့်ရှိသူကပြောကြားခဲ့ကြောင်းသိရပါတယ်ရှင်။ဆက်လက်တင်ဆက်ပေးမှာကတော့ပြင်းထန်သောရေကြီးမှုနဲ့ပတ်သက်ပြီးထိုင်းအာဏာပိုင်များသတိပေးတဲ့သတင်းဖြစ်ပါတယ်။မုတ်တုံမူတည်ထန်စွာရွာသွန်းမှုကြောင့်ထိုင်းနိုင်ငံတစ်ဝက်မှာရေကြီးမြေပြိုမှုများဖြစ်ခဲ့ပြီးလူ22ဦးထပ်မံသေဆုံးက19ဦးထဏ်ရခဲ့တယ်လို့တာဝန်ရှိသူများကဩဂတ်စ်လ26ရက်နေ့ပြောဆိုထားပါတယ်။အိမ်နောက်စု3000ခန့်ရေပေးတင်ခဲ့ကအချို့ပြည်နယ်များဟာရေပေးအန္တရာယ်ဆက်ရှိကြောင်း၎င်းတို့ကသတိပေးခဲ့ပါတယ်။ပြီးခဲ့တဲ့သတင်းပတ်တွင်ပြည်내ဒေသစင်ခန့်မှာမူတည်ထန်စွာရောက်သွင်းခဲ့ပြီးနောက်နိုင်ငံတောင်ပိုင်းဖူးခက်ကျွန်းဒေသတွင်မြေပြို၍တည်ဆုံးခဲ့သူ73ဦးရှိခဲ့ရာမှာရုရှားလူမျိုးဇနီးမောင်နှံနဲ့မြန်မာရွှေပြောင်းလူသား9ဦးတို့ပါဝင်ခဲ့ကြောင်းတာဝန်ရှိသူများကပြောဆိုထားတယ်လို့သိရှိရပါတယ်ရှင်။ထပ်မံတင်ဆက်မယ့်သတင်းကတော့ပါကစ္စတန်တွင်ဘတ်စကားမတော်တဆမှုဖြစ်စဉ်တစ်ခုကြောင့်လူ44ဦးတည်ဆုံးတဲ့သတင်းဖြစ်ပါတယ်။ပါကစ္စတန်နိုင်ငံတွင်ဩဂတ်စ်လ25ရက်ကဘတ်စကားမတော်တဆမှုဖြစ်စဉ်တစ်ခုကြောင့်လူ44ဦးထပ်မံသေဆုံးခဲ့တယ်လို့ကယ်ဆယ်ရေးတာဝန်ရှိသူများကပြောကြားခဲ့ပါတယ်။ဘတ်စကားတစ်စီးဟာပန်ချက်ပြည်နယ်နဲ့ပါကစ္စတန်ဘက်ခြမ်းရှိကက်ရှမီးယားဒေသကြားနယ်စပ်မှာရှိတဲ့အစ္စဘတ်တန်မြို့အနီးရွှေတခုအတွင်သို့ထွက်ကြခဲ့ခြင်းဖြစ်ကလူ22ဦးထပ်မံသေဆုံးခဲ့တယ်လို့ဆိုပါတယ်။တိကျဖြစ်စဉ်တစ်ခုတွင်ဘတ်စကားတစီဟာအီရန်သို့ဖြတ်ကျုံဝင်ရောက်ရန်ဟန်တာခံခဲ့ရပြီးနောက်ဘာလူချစ်စတန်ပြည်နယ်မယန်ကန်ရန်လမ်းမကြီးပေါ်ရှိရှို့တစ်ခုအတွင်သို့ထွက်ကြခဲ့ကအမျိုးသား12ဦးသေဆုံးခဲ့ပါသည်။ဩဂတ်လ24ရက်ကအီရတ်အဘရန်အထိမ်းမှတ်ပွဲသို့တွားရောက်ရန်အီရန်နိုင်ငံသို့ဖြတ်တန်းခဲ့တဲ့ပါကစ္စတန်နိုင်ငံသား52ဦးလိုက်ပါတဲ့ဘတ်စကားဟာဩဂတ်စ်လ20ရက်တွင်ရက်စပီနှင့်စစ်ဆေးဂိတ်တစ်ခုအနီးတွင်တိမ်မောက်ကမိလောင်ခဲ့တယ်လို့အီရန်နိုင်ငံမှရုပ်သံတွင်ဖော်ပြထားကြောင်းသိရပါရရှင်။နောက်ဆုံးတင်ဆက်ပေးမှာကတော့စာရိုက်ထည့်လိုက်တာနဲ့ဓာတ်ပုံနဲ့ဗီဒီယိုဖန်တီးပေးနိုင်တဲ့ AI App ကို TikTok ရဲ့မိခင်ကုမ္ပဏီဖြန့်ချိတဲ့သတင်းဖြစ်ပါတယ်။ AI နည်းပညာအဆင့်မြင့်မားလာပြီးစာရိုက်ထည့်လိုက်တာနဲ့ဓာတ်ပုံနဲ့ဗီဒီယိုတွေဖန်တီးပေးနိုင်လာပါတယ်။ Open AI နဲ့အခြားကုမ္ပဏီတွေဟာ Text to Video Generator ကိုဖန်တီးထားကြပါတယ်။အခုတော့ TikTok ရဲ့မိခင်ကုမ္ပဏီ ByteDance ကတရုတ်မှာဂျမန် AI App ကိုဖြန့်ချိပေးလိုက်ပြီးစာရိုက်ထည့်လိုက်တာနဲ့ဓာတ်ပုံနဲ့ဗီဒီယိုတွေဖန်တီးပေးနိုင်ပါတယ်။ဂျမန် AI App ကို Adrenaline iOS တွေထုတ်လုပ်ပေးထားပြီးဂျမန် website မှာ app ရဲ့ဈေးနှုန်းကိုဖော်ပြထားပါတယ်။တစ်လအတွက်အသုံးပြုကာက10ဒေါ်လာအောက်ပဲရှိပြီးဗီဒီယို90နီးပါးနဲ့ဓာတ်ပုံ2000ကျော်ဖန်တီးနိုင်ပါတယ်။နှစ်စဉ်ကြီးနဲ့သုံးရင် 92 ဒေါ်လာကျတဲ့နေလို့သိရပါတယ်။ဂျမန် AI ကို ByteDance ပိုင်းနဲ့ Faceu Technology ကဖန်တီးထားတယ်လို့သိရပါတယ်။ဂျမန် AI App ကလူမှုကွန်ရက်မှာတင်လို့အဆင်ပြေအောင်ဗီဒီယိုတွေကိုဖန်တီးပေးပါတယ်။အဲ့ဒီအတွက် ByteDance ပိုင်းနဲ့ TikTok မှာဂျမန် AI စွမ်းရည်တွေအနာဂတ်မှာထည့်သွင်းပေးလာနိုင်တယ်လို့ဆိုကြောင်းလည်းသိရှိရပါတယ်ရှင်။